တကယ်စီအမောင်းစင်ကဏ္ဍနေပြီးတော့ကြိုးစားပါတယ်ကျွန်တော်ဒီနေ့အမောင်းစင်လုတ်ပေးမှာက iPad Pro 2017ပေါ့နော်ဒီကောင်က 12.9 inch Wi-Fi model ရက်ကဲ iPad Pro ဆိုမှတော့ Apple Pencil လေးလေးပါအောင်ပေါ့နော်အဲ့တော့ Apple Pencil နဲ့ iPad Pro နဲ့ကိုအမောင်းစင်လုတ်ကြည့်လိုက်အောင်ဘူးထုတ်ပုံမှုပုံစံကတော့ iPad Pro ကိုထုတ် iPad Pro ကိုထုတ်ထားတဲ့ဘူးပုံစံရော Apple Pencil ကိုထုတ်ထားတဲ့ဘူးပုံစံရောက Apple ကိုထုံးစံအတိုင်းလာလာပါပါနဲ့တူတူတက်တက်ရှိရယ်ပေါ့နော်ကဲ iPad Pro ဘူးမှာဆိုရင်တော့ဘေးဘက်နှစ်ချမ်းမှာ iPad Pro ဆိုပြီးရေးထားမယ်ပေါ်နဲ့အောက်မှာ Apple Logo လေးပါမယ်ဘူးရဲ့ရှေ့ချမ်းမှာတော့ Wallpaper အစ်စ်လေးနဲ့ iPad ကိုပြထားတယ်ပေါ့နော်ဘူးရဲ့အောက်မှာဆိုရင်ကျွန်တော်တို့ဒီ iPad Pro နဲ့သက်ဆိုင်မဲ့ချက်လက်တွေပါပြီးပါမယ်ပေါ့ဗျာ။ကဲပြီးရင် Apple Pencil ဘူးကတော့ဘူးရဲ့မျက်နှာစာမှာ Pencil ပုံလေးပါမယ်။ဘေးနှက်ဖက်မှာ Apple Pencil လို့ပြီးတော့ပါမယ်။ဘောနဲ့အောက်မှာတော့ဘာမှမပါဘူး။ဘူးရဲ့အောက်ဖက်မှာတော့ Apple Pencil နဲ့သက်ဆိုင်တဲ့ချက်လက်လေးပေါ့နော်။ကဲဘူးထုတ်ပုံမှုပုံစံကတော့ဒါပါမယ်။ကဲကျွန်တော်တို့ဘူးထုတ်ဖို့မှုပုံစံပြောပြီးပြီဆိုတော့ကျွန်တော်တို့ iPad Pro လေးကိုရင်ဖောက်ကြည့်လိုက်မယ်ဗျာโอ้พลาสติกผอกไปพี่สรุปเช็คๆอ่ะคล่อมแล้วครับโอเคโอเคแล้วเราไอ้เปลี่ยนป่ะเนาะสวิตช์ตกจี้ไล่อ่ะอ๋อสุดแล้วโอเคนะအိမ်ဘက်ကိုကပ်ပြီးထားတဲ့ plastic လေးခွာလိုက်မယ်အရင်ဆုံးပြီးတော့အဲကျွန်တော်ကတော့ဒီမှာဒါကတော့အိမ်ဘက်လေးပေါ့နော်ကဲအရင်ဆုံးအိမ်ဘက်ကိုဘာမှတည်တည်ချာချာမပြောခင်တခြား accessory လေးအရင်ကြီးလိုက်အောင် accessory လေးကတော့ထုံးတဲ့အတိုင်း USB အသွင်းကြိုးပါမယ်ပြီးရင် user manual လေးပါတယ်ပေါ့နော်ပြီးရင်ကျွန်တော်တို့အပင်တော့ပါโอเคကဲတော့ဒါဒီခဏထားထားလိုက်ပြီးတော့ပန်ဆယ်လေးရင်ဖောက်ကြည့်အောင်โอเคကျွန်တော် iPad Pro လေးဖောက်ပြီးပြီဆိုတော့ Apple Pencil လေးဖောက်ကြည့်အောင်ပန်ဆယ်ကတော့ဒီမှာကျွန်တော်တို့ပန်ဆယ် tips လေးတွေပါမယ်ပေါ့နော်ပန်ဆယ် tips လေးတွေပါမယ်ပြီးရင်ကျွန်တော်တို့ user manual တွေပါမယ်ပြီးရင် okay ဒီမှာတော့ပန်ဆယ်ပေါ့နော် okay ပန်ဆယ်က plastic ကိုချိုးလိုက်မယ်အဲ့တော့ iPad Pro ကိုအရင်ဆုံးပါဝါမအွန်ခင် iPad Pro နဲ့ Apple Pencil ရဲ့ကျွန်တော်တို့အပြင်ပန်းဒီဇိုင်းလေးတွေပြောကြည့်အောင်အဲအရင်ဆုံး Apple Pencil ပြောမယ်ဗျာ Apple Pencil ကတော့တည့်ရဲ့အတိုင်းပဲတကယ် Pencil ပုံလေးပေါ့နော်ပြီးရင်နောက်ဖုံးကဖြွင့်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီ iPad Pro နဲ့ချိန်ပြီးတော့အာသွင်းလို့ရမယ်lightning port လေးပါမယ်ပြီးရင်နောက်ဖုန်းကကျွန်တော်တို့တန်လိုက်လေးပါတယ်ဗျအဲကျွန်တော်တို့တက်လိုက်မယ်ဆိုရင်တူကတ်သွားတာဒါတော့ Apple Pencil ကဲပြီးရင် iPad Pro ပြောကြည့်အောင် iPad Pro ကဒီကောင်က
ကန်ရတာတော်တော်လေးပေါ့လေပဲอืมဒီဘယ်လိုပြောရအောင်တက်ဘလက်တလုံးကန်ရတာဒါမဲ့ကြာကြာကန်ရင်တော့လေးမှာပေါ့เนาะဂိမ်းနေပါတယ်ဥမာကာဂိမ်းနေပါတယ်ကြာကြာမောင်းမယ်ဆိုရင်တော့อืมလေးမှာပေါ့ဒါမဲ့ဒီတိုင်းလေးကန်ကြီးရတာတော့တော်တော်လေးပေါ့လေဗျာကဲအဲ့တော့ပါဝါဝန်အောင်โอเคพอออนไปพี่ဆိုတော့ကျွန်တော်ဒီ setup ဒီခဏလှုပ်လိုက်မယ်ပြီးရင်ပြန်လာမယ်ပေါ့เนาะโอเคโอเคဖွင့်ပြီးတဲ့အခါမှာတော့အပေကြွားထားတဲ့ promotion ကတော်တော်လေး smooth ဖြစ်တာကိုတွေ့ရမယ်ဗျ screen refresh rate ကတော်တော်ကြီးကိုများတာဆိုတော့ကျွန်တော်တို့အဲဒီလိုမျိုး scroll လောက်တာတွေပါတယ်မှာထစ်တာတွေပါတယ်မရှိဘူးဗျတော်တော်မိုက်တယ်โอเคဒီကောင်းက 12.9 inch ဖြစ်တာဆိုတော့ကျွန်တော်တို့အဲဘေးဇယ်တွေကတော့အစ်စ်ထွက်လာတဲ့ 10.9 inch လိုမျိုးအဲ 10.5 inch လိုမျိုးပေါ့နော်ဘေးဇယ်တွေကတစ်သေးလေးတော့မဖြစ်ဘူးဗျပြီးတော့အပဲကဗာစိတ်ကူးပေါက်လဲတော့မသိဘူးဗျ 12.9 inch ကိုရင်ကျွန်တော်တို့ rose gold နဲ့ဝယ်လို့မရဘူးဗျ 10.9 inch မှသာ rose gold color နဲ့ဝယ်လို့ရမယ်ပေါ့နော်ကဲပြီးရင် storage ဒီအနေနဲ့ကကျွန်တော်တို့အခုကျွန်တော် model ကတော့ 64GB ပေါ့နော်เออตะเกรันเวเจินเลยส่วนเนาะ 512GB ที่เอาตู้ลงได้แต่ไอ้ 512GB ไอ้ซีนองอ่ะ MacBook Pro ตะลงกาหลอกจ่าออกมาเนี่ยเกปี้ยินဒီกองก็ 12.9 inch ဆိုတော့ပစ်ဇယ်ก็တော့ปูများเลยဗျ 10.5 inch တဲ့ပစ်ဇယ်က2932 2048ရှိမယ်ပြီးရင်ကျွန်တော်တို့ပစ်ဇယ်ပါ inch ก็တော့264ပဲရှိရဗျဒီစပါအင်ဂျင်ကောင်းနေနေလို့ပြောလို့ရအဲဂျန်နရီကတော့ True Tone Display ပါညာတတကာပေါ့ဗျာဒါပဲပေါ့အရင်ဆုံးပြီးတော့ promotion ပေါ့နော်ဒီ promotion ကိုကျွန်တော်နည်းနည်းစမ်းပြခြင်းနေဗျာဘယ်လိုမျိုးလဲဆိုတော့ပြီးတော့အခု Apple Pencil ကိုလည်းဒီကောင်က latency မြင့်ထားတယ်လို့ပြောတယ်ဗျာအဲ့တော့ Apple Pencil လေးနဲ့နည်းနည်း drawing လေးပါလေးစမ်းကြည့်အောင်အပေးပန်ဆယ်ကိုကျွန်တော်တို့ iPad Pro နဲ့ချိတ်ချင်နေဆိုရင်တော့ Bluetooth တော့ on ပေးမှရမယ်ဗျ။အဲ Bluetooth မ on ရင်သူကအဲအပေးပန်ဆယ်ကိုကျွန်တော် Lightning ပို့ရနေအရင်ဆုံးချိတ်ပေးမှရမယ်။အားမှာ connect ဖြစ်မှာပေါ့နော်။အဲပြီးရင် Bluetooth 10 တော့လုပ်ပေးလိုက်။ Okay အားဆိုရင်ချိတ်သွားပြီပေါ့နော်။ Okay ခုတော့တဲ့ကျွန်တော်ကတော့ Paper ဆိုတဲ့ app လေးကိုတုံးပြီးတော့စမ်းပြမယ်ပေါ့နော်။ Okay အဲ့မှာဒီ app လေးက free ဗျ။ညာတို့သုံးညင်နေဆိုရင်လည်း iPad Pro ရှိရလူတွေသုံးလို့ရပါတော့။ Okay ။ကျွန်တော်စလုံးတစ်လုံးအောင်ရေးကြည့်မယ်ဗျာ။latency မြင့်ထားတော့တော်တော်မိုက်တယ်ဗျ။တော်မိုက်တယ်ဗျအရင်အပဲပန်စင်နဲ့နည်းနည်းလေးကွာပါတယ်ဘာလို့လဲဆိုတော့ latency မြင့်ထားတော့ကြတော့ကျွန်တော်ဒီဆွဲလိုက်တဲ့ဟာတွေပါတယ်အကုန်လုံးကအဲနောက်မှ lag ပြီးကြံနေရတယ်ပါတယ်မရှိတော့ဘူးပေါ့နော်တော်မိုက်ပါတယ်ကဲ okay okay ပြီးရင်ဒီကောင်းရဲ့ကင်မရာကိုချက်ပြောကြည့်အောင်ဗျကင်မရာက iPad Pro 2017မှာ 12.9 inch မှာ 10.5 inch ဆိုတော့ဗျာအဲကင်မရာကကျွန်တော်တို့ iPhone 7ကင်မရာကိုတုံးထားတယ်ဗျအဲ့တော့အကောင်းမကောင်းချက်ဖွင့်ကြည့်အောင်ဆိုးဗျ iPhone 7ကင်မရာဆိုတော့တော်တော်လေးကြည်ဒါမဲ့ဒူတဲ့ကင်မရာဆိုရင်တော့ပိုကောင်းမှာပါဗျာကဲဒီနေ့ unboxing video လေးကတော့လောက်ပဲဗျဘယ်လိုမျိုး unboxing video တွေကိုထပ်မံကြည့်ကြည့်နေရဆိုရင်tagas.com.mm/ambouncing မှာကြည့်ရှုနိုင်တယ်။ကဲအားလုံးကို